အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့တောကိုဝင်စီးတဲ့တိုင်ခတ်ကြီးဆိုတဲ့ပုံမြင်ပဲဖြစ်ပါရရှင်ကျမကတော့အစီအစဉ်တင်ဆက်သူဆိုပြီးပါတောကြီးတခုထဲမှာမိုးရေတဲထန်စွာရွာသွန်းနေခဲ့ပါတယ်အဲ့ဒီအချိန်မှာပဲတိန်ခတ်ကြီးရဲ့အတိုက်ထဲကနေပြီးတော့ဥတလုံးကမြေပေါ်ကိုပြုတ်ကျသွားခဲ့ပါတယ်။ရေစီးနဲ့အတူတူဥကလည်းမျောပသွားခဲ့ပါတယ်။နောက်နေ့ရောက်သွားတဲ့အချိန်မှာတော့မိုးတွေတိတ်သွားခဲ့ပါတယ်။ဥကလည်းရေထဲမှာမျောပနေနဲ့ကန္နာတနေရာမှာတောင်းတင်းနေခဲ့ပါတယ်။အရင်ရနေပြီးတော့စွန်နူးဆိုတဲ့ငမလေးကလည်းဖြတ်သွားခဲ့ပါတယ်။ငမလေးစွန်နူးကလည်းဥကိုတွေးသွားခဲ့ပါတယ်။အရင်နောက်မှာငမလေးစွန်နူးကလည်းဥနာကိုတွားလိုက်ပါတယ်။ဒီဥကဘသူဥလဲဥကြီးကအကြီးကြီးပဲကြီးရတာဒီဥကတိန်ခတ်ကြီးရဲ့ဥပဲဖြစ်ရမယ်ဒီဥကအရန်ကိုကြီးတာပဲငါဒီဥကိုငါနဲ့အတူတူယူသွားလိုက်ရင်ကောင်းမလားတကယ်လို့ငါကဒီဥကိုဒီမှာပဲထားသွားမယ်ဆိုလို့ရှိရင်တော့ဈီးခွက်ကြီးရောက်လာပြီးတော့ဒီဥကိုတောက်ပြစ်လိုက်လိမ့်မယ်ဒီထက်ပိုကောင်းတာကတော့ငါနဲ့အတူတူပဲဒီဥကိုယူသွားလိုက်တော့မယ်အဲ့လိုပြောပြီးနောက်မှာတော့ငှမလေးစွန်နူကလည်းဥကိုသူနဲ့အတူတူယူသွားခဲ့ပါတယ်ငှမလေးစွန်နူကလည်းသူရဲ့ဥနှလုံးလုံးနဲ့အတူတူတိန်ခတ်ကြီးရဲ့ဥကိုလည်းထားခဲ့ပါရယ်ရနေငယ်ကြားသွားတဲ့အချိန်မှာတော့ဥသုံးလုံးစလုံးကနေပြီးတော့ခလေးလေးတွေပေါက်လာခဲ့ပါရယ်ဥတလုံးကနေပြီးတော့ငှက်ခလေးနောက်ထပ်ဥတလုံးကနေငှက်မလေးနောက်ထပ်ဥတလုံးကနေတော့တိန်ခတ်ခလေးပေါက်လာခဲ့ပါရယ်ငှက်မလေးစုံနူကတော့သူရဲ့သမီးလေးနာမည်ကိုမီနူးလို့ထားလိုက်ပါရယ်ငှက်ခလေးနာမည်ကိုတော့မာနိုးလို့ထားလိုက်ပါရယ်တိန်ခတ်ခလေးရဲ့နာမည်ကိုတော့ဘလူးဆိုပြီးတော့ထားပေးခဲ့ပါရယ်ကြည့်ပါအောင်ငါရဲ့ကလေး၃ယောက်စလုံးကဘလောက်တောင်မှလှပလိုက်ကြတယ်လဲဆိုတာငါရဲ့ကလေး၃ယောက်စလုံးရင်းနင်တို့တွေတော်တော်လေးဗိုက်ဆာနေကြပြီမလား၃ယောက်စလုံးကိုအခုပဲထမင်းကျွေးမယ်နော်အရင်နောက်မှာတော့ငမလေးကအစာရှာဖို့အတွက်ထွက်ခွာသွားခဲ့ပါတယ်ငမလေးစုံလို့ရင်ငါကြားတာကတော့နင်ကတိန်ငှက်ကလေးလေးတကောင်ကိုမွေးထားတယ်ဆိုတိန်ငှက်ဆိုတာကငါတို့အတွက်ရန်သူလေနင်ကဘာဖြစ်လို့တိန်ငှက်ရဲ့ကလေးလေးကိုမွေးထားရတာလဲဘလူးတိန်ငှက်လေးကအရန်ကိုအပြစ်ကင်းစင်နဲ့ငါအခုကိုတယောက်တည်းမထားသွားနိုင်ဘူးငါအခုစဉ်းစားပြီးသွားပြီဒီတိန်ငှက်လေးကိုငါကြီးလာအောင်လို့ကျွေးမွေးပြုစုမယ်ရက်နေငယ်ကြာသွားတဲ့အချိန်မှာခလေးတွေကလည်းနည်းနည်းကြီးလာခဲ့ပါတယ်သူတို့၃ယောက်စလုံးကလည်းပြန်တန်းတက်နေပါပြီတစ်ဖက်မှာငှက်မလေးစုံနူကလည်းတိတ်ပြီးတော့နေမကောင်းဖြစ်လာခဲ့ပါတယ်တရံမှာတော့ငှက်မလေးစုံနူကမီနူးငှက်မလေးကိုပြောခဲ့ပါတယ်ငါရဲ့သမီးလေးမီနူးငှက်မလေးရဲ့အမေသမီးကိုတခုပြပြစီရရှိတယ်နင်တို့ရဲ့မောင်လေးဘလူးတိန်ငှက်လေးကသူကငါရဲ့သားလေးမဟုတ်ဘူးသူကတိန်ငှက်တကောင်ရဲ့ကလေးပဲမိမေရေဘလို့စကားတွေပြောနေရလဲအမေကဒီလောက်ထိကြီးတဲ့ကိစ္စကိုဘဘလူတိန်ငှက်ကိုလှုပ်ဝက်ထားတာလားတမီးကလည်းငငယ်လေးကလေးကဘဘလူတိန်ငှက်ကတမီးတို့နဲ့ကွဲလွဲနေတယ်လို့ထင်သားပဲငမလေးမီနူရေနင်ကကျန်တဲ့ကလေးနှစ်ယောက်စလုံးထပ်ပို့ပြီးတော့ကြီးတယ်ဒါကြောင့်ဒီကိစ္စတွေအလုံးကိုတမီးလေးကိုအမေပြောပြခဲ့တာကြီးရတာအမေအခုနောက်ဆုံးအချိန်ကိုရောက်နေပြီနဲ့တူပါတယ်ငမလေးမီနူရေဘဘလူတိန်ငှက်ကိုဒီအကြောင်းဘယ်တော့မှမပြောပြနဲ့ကြားလားတိတော်လို့ရှိရင်ဘဘလူတိန်ငှက်လေးကနင်းနဲ့မာနုငှက်နှစ်ယောက်စလုံးကိုထားပြီးတော့ထွက်သွားလိမ့်မယ်အဲ့လိုပြောပြီးနောက်မှာတော့ငှက်မလေးကလည်းတေးဆုံးကွဲလွန်သွားခဲ့ပါတယ်ငှက်မလေးမီနိုကလည်းသူ့ရဲ့အမေကွဲလွန်တေးဆုံးသွားတဲ့အချိန်မှာတတော်လေးဝမ်းနေနေခဲ့ပါတယ်မိမေရေမိမေရဲ့နောက်ဆုံးဆန္ဒကိုတမီးရအောင်ဖြည့်ဆည်းပေးပါမယ်ပြီးတော့ဘဘလူတိန်ငှက်ကိုလည်းတမီးတို့ရဲ့မောင်လေးအဖြစ်အမြဲတမ်းသတ်မှတ်ထားပါမယ်နောက်နှစ်ယောက်သွားတဲ့အချိန်မှာတော့ဘဘလူတိန်ငှက်နဲ့မာနုငှက်လေးတို့နှစ်ယောက်စလုံးကောင်းကင်ယာမှာပြန်တန်းနေခဲ့ကြပါတယ်အဲ့ဒီအချိန်မှာသူတို့ရဲ့အရှိမတိန်ငှက်ကြီးတကောင်ပြန်တန်းပြီးလာနေတာကိုတွေ့ခဲ့ရပါတယ်မာနုငှက်လေးရေဒီလောက်ထိကြီးတဲ့ကျင်းငှက်ကြီးကဘာကောင်ကြီးလဲဒီလိုပုံစံအကောင်ကြီးကိုငါပထမဦးဆုံးမြင်ဘူးတာပဲအမလေးဘဘလူရေသူကတိန်ငှက်ကြီးလေသူကအမြင့်ကြီးကိုလည်းပြန်တန်းနိုင်တဲ့စွမ်းအားရှိတဲ့ကျင်းငှက်တကောင်ပေါ့ဒါပေမဲ့မင်းကဘာဖြစ်လို့ဒီစွမ်းအားကြီးတဲ့တိန်ငှက်ကြီးနဲ့တူနေရတာလဲမင်းကလည်းဘာတွေပြောနေရလဲငါကဘာဖြစ်လို့ဒီစွမ်းအားကြီးတဲ့တိန်ငှက်ကြီးပုံစံနဲ့တူနေရမှာလဲငါကကျင်းငှက်လေးတကောင်ရဲ့ကလေးမဟုတ်ဘူးလားဟုတ်တယ်မင်းပြောတာမှန်တယ်ငါကအများကြီးစဉ်းစားနေမိတာပဲအဲ့ဒါကြောင့်ငါကဒီလိုမျိုးထင်နေတာပဲဖြစ်ရမယ်ညမိုးချုပ်သွားခဲ့တဲ့အချိန်မှာတော့မီနိုငှမလေးနဲ့မာနိုငှတို့တယောက်စလုံးအိပ်ပျော်ခဲ့ကြပါတယ်ဒါပေမဲ့ဘဘလူးတိန်ငှက်ကတော့အခုထိမအိပ်သေးပါဘူးမာနုငှက်ပြောတဲ့စကားကိုငါအခုထိစိတ်ထဲကနေပြီးတော့ထုတ်လို့မရသေးဘူး။ဒီကြောက်စရာကောင်းပြီးတော့အင်အားကြီးတဲ့တိန်ငှက်ကြီးကဘာဖြစ်လို့ငါနဲ့အလောက်တောင်မှချွတ်ဆွလာတူနေရတာလဲ။ကြည့်ရတာမာနုငှက်လေးပြောနေတဲ့စကားကမှန်များမှန်နေလားမသိပါဘူး။ငါကအမှန်တကယ်ပဲတိန်ငှက်နဲ့မျိုးရည်ပါတွေတော်နေတာများလား။ဒါပေမဲ့ဒါကဘလို့လုပ်ပြီးတော့ဖြစ်နိုင်မှာလဲ။ငါကကျင်းငှက်တကောင်ရဲ့ခလေးလေးလေး။ဒါပေမဲ့ငါရဲ့ပုံစံကိုလည်းငါကဘယ်တော့မှမတွေ့ဘူး။ငါရဲ့ပုံစံမျိုးကဘလိုမျိုးပါလဲငါငငယ်တုန်းကဆိုလို့ရှိရင်ငါရဲ့အမေကငါ့ကိုပြောပြဘူးတယ်တကယ်လို့ကိုဟါကိုပြန်ပြီးတော့ကြည့်ချင်တယ်ဆိုလို့ရှိရင်
ရေရှိတဲ့နေရာကိုသွားလိုက်ပါတဲ့အဲ့ဒီကိုရောက်သွားလို့ရှိရင်ငါ့ကိုငါကောင်းကောင်းမြင်တွေ့ရလိမ့်မယ်ငါမနှက်ဖြန့်ရောက်တာနဲ့တောင်းနာမှာရှိတဲ့ရေကန်နာကိုသွားလိုက်မယ်အဲ့လိုပြောပြီးနောက်မှာတော့ဘဘလူးသိန်းငါကလည်းအိပ်ပြောသွားခဲ့ပါတယ်နောက်နေ့မနက်မိုးလင်းသွားတဲ့အချိန်မှာတော့ဘဘလူးသိန်းငါကလည်းရေကန်တကန်နာကိုသွားခဲ့ပါတယ်ပြီးတော့လည်းရေကန်ထဲမှာသူ့ဟာသူကြည့်နေခဲ့ပါတယ်ပြီးတော့လည်းပြောခဲ့ပါတယ်မနောကလေးပြောတဲ့စကားကမှန်ကန်နေရပဲငါရဲ့ပုံစံကအင်အားကြီးရဲ့တိမ့်ငှက်ကြီးနဲ့တပုံစံနဲ့ပဲကြီးရတာငါကတိမ့်ငှက်ကြီးတကောင်ရဲ့ခလေးများဖြစ်နေမလားမသိဘူးဟုတ်ပြီဟုတ်ပြီငါအခုအရာအလုံးကိုနားလည်သွားခဲ့ပြီဒီကျင်းငှက်တွေအလုံးကအမှန်တရားကိုဖုံးကွယ်ထားပြီးတော့ငါကိုလှည့်စားခဲ့ကြတာပဲငါကအမှန်တကယ်မှာကိုတိမ့်ငှက်ကြီးတကောင်ရဲ့ခလေးလေးပဲအဲဒီနောက်ဒေါသအရန်ထွက်သွားပြီးတော့ဘဘလူးတိမ့်ငှက်ကလည်းမီနိုးငှက်မလေးနဲ့မနိုးငှက်လေးစီကိုသွားခဲ့ပါတယ်မင်းတို့ငမလေးရေမာနုံးခန့်လေးရေနင်တို့နှစ်ယောက်ဆုံးကငါ့ကိုလှည့်စားခဲ့ကြတာပဲဒီလောက်ထိနှစ်တွေများကြီးကြအောင်ငါ့ရဲ့အမှန်တရားကိုငါ့ကိုဖုံးကွယ်ထားခဲ့တယ်။ငါကကျင်းငှက်တကောင်ရဲ့ခလေးမှမဟုတ်တာ။အမှန်တကယ်မှာတော့ငါကတိမ့်ငှက်ကြီးတကောင်ရဲ့ခလေးပဲ။မဟုတ်ပါဘူးငါ့ရဲ့မောင်လေးရေငါပြောတဲ့စကားကိုအရင်ဆုံးနားထောင်စမ်းပါဦး။ငါကတော့ဘာစကားမှမကြားချင်တော့ဘူး။မင်းတို့ငမလေးရေဒီနေ့ကစပြီးတော့နင်တို့နှစ်ယောက်ဆုံးကငါ့ရဲ့ညီကိုမောင်ကျမတွေမဟုတ်တော့ဘူး။ငါဒီကနေပြီးတော့အမြဲတမ်းအတွာထွက်သွားလိုက်တော့မယ်။အဲ့ဒီနောက်မှာတော့ဘဘလူးတိမ့်ငှက်ကလည်းဟိုတောင်ပေါ်တနေရာမှာရှိတဲ့တိမ့်ငှက်ကြီးတွေနေထိုင်တဲ့နေရာကိုထွက်သွားခဲ့ပါတယ်။တစ်ဖက်မှာတော့မာနိုးငှက်လေးနဲ့မီနိုးငှက်မလေးတို့နှစ်ယောက်စလုံးကလည်းအရန်ကိုဝမ်းနဲ့ကြေကွဲနေခဲ့ကြပါတယ်။အန်တီတိမ့်ငှက်ကြီးရေကျွန်တော်ကဒီတောင်ပေါ်မှာရှိတဲ့တိမ့်ငှက်ကြီးတွေရဲ့တကောင်ရဲ့ခလေးပါ။ဒါပေမဲ့ကျွန်တော်ကိုတောအုပ်ထဲမှာရှိတဲ့ကျင်းငှက်တွေကပြူစုဆောက်ရှောက်ပေးခဲ့ကြတယ်။ပြီးတော့သူတို့ပြောနေကြတာကကျွန်တော်ကသူတို့ရဲ့ခလေးပါတဲ့။ကျွန်တော်အခုတော့အရာအလုံးကိုတည်သွားခဲ့ပြီးကျွန်တော်ကကျင်းငှက်တကောင်ရဲ့ခလေးမဟုတ်ဘူး။ကျွန်တော်ကတော့တိမ့်ငှက်ကြီးတကောင်ရဲ့ခလေးပဲသူတို့အားလုံးကအမှန်တရားကိုဒီလောက်ထိနှစ်ပေါင်းများစွာကြာအောင်ဖုံးကွယ်ထားခဲ့ကြတယ်ပြီးတော့ကျွန်တော်ကိုလှည့်စားခဲ့ကြတယ်အခုအဲ့ဒီကျင်းငှက်တွေအားလုံးကိုလက်စားချေခြင်းနဲ့ဒါဆိုလို့ရှိရင်နင်ကတောအုပ်ထဲမှာရှိနေခဲ့တာဆိုတော့ဒီအကြောင်းတွေအားလုံးကိုနင်သိမှာပေါ့တောအုပ်ထဲမှာရှိတဲ့ကျင်းငှက်တွေအားလုံးရဲ့ခလေးတသေးလေးတွေကဘယ်မှာနေတာလဲအမှန်တော့ငါတို့အားလုံးကလည်းတိတ်မကြခင်မှာပဲတောအုပ်ထဲမှာရှိတဲ့ကျင်းငှက်တွေအားလုံးကိုတွားပြီးတော့တိုက်ခိုက်တော့မလို့နင်လည်းငါနဲ့ပဲအတူတူလိုက်လာခဲ့နော်ပြီးတော့ငှက်တသေးလေးတွေရှိတဲ့အတိုက်တွေကိုငါ့ကိုလိုက်ပြဟုတ်ကဲ့ပါတိမ့်ငှက်ကြီးရေကျွန်တော်အန်တီကိုကျင်းသေးပါအကူညီပေးပါမယ်ပြီးတော့မီနိုးငှက်မလေးနဲ့မာနိုးငှက်ကိုလည်းဖမ်းလိုက်နော်တို့နှစ်ယောက်စုံကိုလည်းလက်စားချေခြင်းနဲ့ကောင်းပြီဒါဆိုလို့ရှင်ငါအခုသွားလိုက်အောင်မယ်ခဏနေတော့မှငါပြန်လာခဲ့မယ်ပြီးလို့ရှိရင်ကျင်းငှက်တွေအလုံးကိုဖမ်းဖို့အတွက်ငါပြန်လာခဲ့မယ်အဲ့လိုပြောပြီးနောက်မှာတော့တိမ့်ငှက်ကြီးကအရိကနေထွက်သွားခဲ့ပါတယ်အဖက်မှာတော့ဘဘလူးတိမ့်ငှက်လေးထိုင်နေခဲ့ပါတယ်သူကတော့ကျင်းငှက်တကောင်ရဲ့အတန်ကိုကြားခဲ့ရပါတယ်။တယောက်ကျမကိုကဲကြပါဦး။တယောက်ကဲကြပါဦး။ဒီထောင်ချောက်ထဲကနေပြီးတော့လှုပ်ပေးပါလှုပ်ပေးပါ။တယောက်ရှိလို့ရှိရင်ကျမရဲ့အတက်ကိုကဲတင်ပေးကြပါဦး။ဒီအတန်ကဒီအနီနာတဝိုက်ကနေပြီးတော့လာနေတဲ့အတန်ပဲငါတစ်ချက်သွားကြည့်လိုက်အောင်မယ်။အဲ့လိုပြောပြီးနောက်မှာတော့ဘဘလူးတိမ့်ငှက်လေးကဟိုဒီဒီလိုက်ကြည့်နေခဲ့ပါတယ်။အတန်ကဘယ်ကနေရောက်လာတာလဲဆိုတာကိုပါ။ဘဘလူးတိမ့်ငှက်လေးကဟိုဒီဒီလိုက်ကြည့်နေခဲ့တဲ့အချိန်မှာပဲသူရဲ့အရှိကလောင်ကြိုက်တစ်ခုထဲမှာခိုးတကောင်ဖမ်းမိထားတာကိုတွေ့ခဲ့ရပါတယ်။ဘလူးကြီးကံကလည်းချက်ချင်းပဲလှောင်ကြိုက်နာကိုသွားလိုက်ပါတယ်။ဦးလေးကြီးရေဦးလေးကိုပဲသူကလှောင်ကြိုက်ထဲမှာပိတ်ထားတာလေ။မင်းကဘဘလူးတိမ့်ငှက်မဟုတ်လား။မင်းကငါကောင်းကောင်းသိတာပေါ့။နေရဲ့အမေကငါရဲ့တငယ်ချင်းလေ။ဒါပေမဲ့သူကမိုးရီအရန်ရွာနေတဲ့ညမှာပဲတေဆုံသွားခဲ့တယ်။သူ့ရဲ့ဥကရေထဲကိုမျောပါသွားခဲ့တယ်။နေရဲ့ဥကိုနေရဲ့နောက်ထပ်အမေတယောက်ဖြစ်တဲ့ငှက်မလေးစုံတို့ကယူသွားခဲ့တာ။ပြီးတော့နင်းကိုသူ့ရဲ့ဥရီလိုမျိုးပဲဆောက်ရှောက်ပေးခဲ့တယ်။ပြီးတော့အဲ့ဒီဥရဲကနေပြီးတော့နင်းထွက်လာခဲ့တာဘဘလူးရဲ့ငမလေးစွန်နိုးကနင်းကိုသူ့ရဲ့ခလေးအရင်တယောက်လိုပဲပြုစုဆောက်ရှောက်ပေးခဲ့တယ်။ဒါနဲ့ဘဘလူးတိမ့်ငှက်ရင်မင်းဒီမှာဘာလုပ်နေတာလဲ။နင်းကတော့မာနိုးငှက်လေးနဲ့မီနိုးငမလေးနဲ့အတူတူရှိနေတင်တာမဟုတ်လား။အဲ့ဒီနောက်မှာတော့ဘဘလူးကလည်းခိုးကိုအရာအလုံးပြောပြလိုက်ပါတယ်။ဘဘလူးကတော့မီနိုးနဲ့မာနိုးတို့နှစ်ယောက်စလုံးကိုလက်စားချေချင်နေတာပါ။အမလေးအပြစ်သားရင်နင်းကဒီနေ့နင်းကိုကဲတင်ပေးခဲ့တဲ့စွန်နိုးငမလေးရဲ့သားသမီးတွေကိုတတ်မလို့လား။စွန်နိုးငမလေးကနင်းကိုဒီလောက်ထိကြီးလာအောင်လို့ဆောက်ရှောက်ပေးခဲ့တယ်လေ။ငါကစွန်နိုးငမလေးကိုပထမတည်းကပြောခဲ့တယ်။တိမ့်ငှက်ဆိုတာငါတို့အတွက်ရန်သူပါဆိုပြီးတော့တိမ့်ငှက်ရဲ့ခလေးတွေကိုမွေးတယ်ဆိုတာကတော်တော်လေးကိုကိုဒုက္ခကူရှာတာပဲ။ဒါပေမဲ့ငမလေးစွန်နိုးကငါပြောတဲ့စကားကိုနားမထောင်ခဲ့ဘူး။ပြီးတော့နင်းကိုဒီလောက်တောင်မှကြီးလာအောင်လို့ပြုစုပြောထောင်ပေးခဲ့တယ်။ခိုးရဲ့စကားကိုကြားလိုက်ရတဲ့အချိန်မှာတော့ဘဘလူးကလည်းအရန်ဝမ်းနဲ့တွားခဲ့ပါတယ်။ဒီရာနဲ့သူလည်းဘာလို့ရမလဲဆိုတာကိုနားလည်တွားခဲ့ပါတယ်။သူကသူ့ရဲ့ညီအကိုမောင်နှမတွေအပေါ်ကိုမကောင်းတာလုပ်နေခင်မိတာပါ။ဘဘလူးရဲ့ငါ့ကိုဒီအပြစ်ရှိတဲ့တိမ့်ငှက်တွေကဖမ်းဆီးထားခဲ့တာ။ဒီညနေဆိုလို့ရှိရင်တိမ့်ငှက်ကြီးတွေကငါ့ကိုတတ်စားကြတော့မှမင်းငါ့ကိုဒီကနေထုတ်ပေးပါလား။
ခေါ်ဦးလေးကြီးရေဦးလေးကြီးကကျွန်တော်ကိုအမှန်တရားတွေအားလုံးပြောပြပေးခဲ့တယ်ပြီးတော့ဦးလေးကအမေရဲ့တငယ်ချင်းပဲဦးလေးကိုကုညီရမကကျွန်တော်ရဲ့တာဝန်ပဲလေအဲ့ဒီနောက်မှာဘဘလူးကလည်းခိုးကိုကဲထုတ်ပြီးတော့သူတို့ရှိတဲ့တောအဘက်ကိုထွက်သွားခဲ့ပါတယ်ဘဘလူးကလည်းချက်ချင်းပဲမီနိုငမလေးစီရောက်လာခဲ့ပါတယ်ပြီးတော့လည်းမီနိုငမလေးကိုပြောလိုက်ပါတယ်ငမလေးမီနိုရဲ့အမြန်လို့တော့ငါရီရဲ့တောကိုတိုင်းငှက်ကြီးတွေကတိုက်ခိုက်ကြတော့မယ်နေတောထဲမှာရှိတဲ့ဂျင်းငှက်တွေအားလုံးကိုခေါ်ပြီးတော့တောထဲကနေအမြန်ထွက်သွားကြတော့ဘဘလူးရဲ့စကားကိုနားထောင်ပြီးငမလေးမီနိုကလည်းတောထဲမှာရှိတဲ့ဂျင်းငှက်တွေအားလုံးကိုသတိပေးပြီးတော့တောထဲကနေပြီးတော့ထွက်ခွာသွားခဲ့ကြပါတယ်အချိန်ခဏကြာတဲ့အချိန်မှာသိန်းငှက်ကြီးတွေကလည်းတောအုပ်ထဲကိုဝင်စီးခဲ့ကြပါတယ်။သိန်းငှက်ကလေးရဲ့တောအုပ်ထဲမှာရှိတဲ့ဂျင်းငှက်တွေအားလုံးဖျောက်သွားတာလေ။တောအုပ်ထဲမှာဂျင်းငှက်တစ်ကောင်မှလည်းမရှိပါလား။ကြည့်ရတာအန်တီရဲ့တောအုပ်ထဲမှာရှိတဲ့ဂျင်းငှက်တွေအားလုံးကိုတဲရောက်ကပထမတည်းကသတင်းပေးလိုက်တယ်နဲ့တူတယ်။တောအုပ်တိုက်ခိုက်ခံရတော့မယ်ဆိုပြီးတော့လေ။ဒါကြောင့်ဂျင်းငှက်တွေအားလုံးကလည်းတောအုပ်ထဲကနေပြီးတော့ထွက်ပြေးသွားကြတာ။ဒါကိုကြားလိုက်ရတဲ့အချိန်မှာသိန်းငှက်ကြီးအရန်ကိုဒေါသထွက်ပြီးတော့တောင်ပေါ်ကိုပြန်သွားခဲ့ပါတယ်။အချိန်ခဏကြာသွားတဲ့အချိန်မှာတော့ထွက်ပြေးသွားတဲ့ဂျင်းငှက်တွေအားလုံးကလည်းသူရဲ့တောအုပ်ထဲကိုပြန်ရောက်ခဲ့ကြပါတယ်။ငါရဲ့အမမီနိုငှက်မလေးနဲ့ငါရဲ့အကိုမာနိုငှက်လေးတို့ရေငေါ့ခွင်လော့ပါ။အခုတော့ငါတို့အတူတူပဲအမြဲတမ်းနေကြတော့မယ်နော်။ဒီပုံမြင်လေးကနေပြီးတော့ရရှိတဲ့သင်ခန်းစာကတော့ဘယ်တော့မှသူများရဲ့ကျေးဇူးကိုမမေ့သင့်ပါဘူး။ငမလေးတုံတုံလေးအစာရှာထွက်နေခဲ့တဲ့အချိန်မှာပဲကာလူကြီးကန်ကသူ့ကိုကြော့ကွင်းနဲ့ဖမ်းလိုက်ပါတယ်။သူ့ကိုဖမ်းပြီးတော့ပြောခဲ့ပါတယ်။ဒါဆိုလို့ရှိရင်နေ့တိုင်းငါရဲ့စိုက်ခင်တဲ့ကနေပြီးတီးနှံ့တွေခိုးစနေတာနင်းပေါ့။နောက်ဆုံးမှတော့ငါနဲ့ကိုဖမ်းမိသွားပြီးတွေ့လား။ငမလေးတုံတုံလေးလက်ထပ်ခဲ့တာအချိန်ငါးနှစ်ကုန်ဆုံးသွားခဲ့ပါပြီ။ဒါပေမဲ့သူမအခုထိကိုယ်ဝန်မဆောင်ရသေးပါဘူး။အရင်နောက်မှတော့သူရဲ့ရခမဖြစ်သူဘဘလူးခိုးကသူ့ကိုအမြဲတမ်းလှောင်ပြောင်နေခဲ့ပါတယ်။ချွေးမလေးရဲ့ရက်ကွက်ထဲမှာရှိတဲ့ချွေးမတွေအားလုံးကတော့အားလုံးကလေးကိုစီရှိနေကြပြီ။ဒါပေမဲ့နင်ကတော့အခုအထိကိုဝင်မဆောင်ရသေးဘူး။ကြည့်ရတာငါကတော့ဒီတိုင်းမီးလေးရဲ့မျက်နှာကိုမကြည့်ရဘဲနဲ့တေးသွားတော့မယ်နဲ့ကြူပါရယ်။အမေကလည်းဘာဖြစ်လို့ဒီလိုစကားတွေပြောနေရတာလဲ။ကျမမှာဘာအပြစ်တွေများရှိနေလို့လဲ။ဒါရီအားလုံးကဖျားသခင်ရဲ့လက်ထဲမှာပဲရှိတာအမေရဲ့။အေးဟုတ်တယ်နင်ကတော့ဒီလိုပဲပြောမှာပဲလေ။အပြစ်တွေအားလုံးကနင်ရှိမှာပဲရှိနေတာ။အဲ့ဒါကြောင့်နှစ်တွေအများကြီးကုံဆုံသွားတော့မှနင်ကအခုအထိအမေမဖြစ်သေးတာ။ကဲတော့အခုမိဖို့ကန်နဲ့တွားပြီးတော့ငါအတွက်ထမင်းဟင်းချက်ပြုတ်လာခဲ့ဟုတ်ကဲ့ပါအမေရဲ့ကျွန်မအခုပဲထမင်းဟင်းချက်ပြုတ်ပြီးတော့ပြန်လာခဲ့ပါမယ်ငမလေးတုံတုံလေးကထမင်းဟင်းချက်ဖို့မိဖို့ကန်နဲ့ဝင်သွားခဲ့တဲ့အချိန်မှာပဲပပလီရဲ့အိမ်ကြီးချင်းတယောက်ရှောက်လာခဲ့ပါတယ်ဟာစွန်တရီရဲ့ဒီလောက်ထိရက်တွေအများကြီးနေမှနေရလာလေတာပဲဘယ်လိုပြောပြရမလဲပပလီရဲ့ငါကသားနဲ့ချွေးမစီကိုတွားနေတာရော့ဒီမှာမဟုတ်ချိုစားလိုက်ပါဦးငါသားလေးခလေးမွေးလိုက်ပြီလေသားလေးမွေးတယ်စွန်တရီရဲ့နင်ကတော့အရန်ကိုကန်ကောင်းတာပဲအသက်ရှိနေတဲ့အချိန်မှာပဲနင်းရဲ့မီးလေးရဲ့မျက်နှာကိုတွေ့ခဲ့ရတယ်။ငါ့ကိုကြည့်ပါဦး။ဒီနေ့အထိမီးလေးရဖို့အတွက်အလောက်ကြောင့်မှမျှော်လင့်ဆောင်စားနေရတယ်။ဒီပုံစံတိုင်းဆိုလို့ရှင်တော့ကြည့်ရတာငါ့မီးလေးရဲ့မျက်နှာကိုမတွေ့ရဘဲနဲ့ပဲငါသိသွားရတော့မယ်နဲ့ကြည့်ပါရယ်။အမလေးဗပလီခိုရဲ့နင်ကဘာဖြစ်လို့စကားကိုအဲ့လိုမျိုးတွေပြောနေရတာလဲ။နင်းသားလေးကအသက်ဘယ်လောက်ရှိသေးတာမို့လို့လဲအခုမှငငယ်လေးရှိသေးတဲ့ကိစ္စကိုသူ့ကိုနောက်အိမ်အောင်ချပေးလိုက်လေ။ငါရဲ့မလေးစီမှာသမီးတစ်ယောက်ရှိတယ်။နင်တကယ်လို့သဘောတူတယ်ဆိုလို့ရှင်ငါဒီကိစ္စကိုပြောကြည့်လိုက်ရမလား။အေးစွန်တရီရေငါတို့ကတော့ဒီလိုလုံးမဖြစ်တော့မယ်လို့ထင်နေ။အဲ့ဒီချိန်မှာငှမလေးတုံတုံနီကလည်းထမင်းယူပြီးတော့ရောက်လာခဲ့ပါတယ်။ပြီးရနေသူကလည်းသူရခမနဲ့အိမ်ကြီးချင်းပြောနေတဲ့စကားတွေအားလုံးကိုကြားသွားခဲ့ပါတယ်။သူကလည်းအခန်းထဲသွားပြီးတော့ငိုနေခဲ့ပါတယ်။ညနေဆောင်သွားတဲ့အချိန်မှာတော့ငှမလေးတုံတုံနီရဲ့ယောက်ျားဘန်တီခိုအိမ်ကိုပြန်ရောက်လာခဲ့ပါတယ်။အဲ့ဒီချိန်မှာသူ့ရဲ့အမေကသူ့ကိုပြောလိုက်ပါတယ်။ဒါလေးရေအမေတို့ထပ်ပြီးတော့စောင့်လို့မဖြစ်တော့ဘူး။ตาနောက်အိမ်အောင်ပြုတ်လိုက်တော့ဒီနေ့အမေရဲ့တငယ်ချင်းစွန်တရီအိမ်ကိုလာလေသွားတယ်ပြီးတော့သူကငှက်တကောင်ရဲ့အကြောင်းကိုလည်းပြောပြသွားသေးတယ်အဲကြောင့်အမေကသားပြောတဲ့စကားတခွန်ကိုမှနားမထောင်နိုင်တော့ဘူးပြီးတော့သားလေးကိုအမြန်ဆုံးအရင်ကမှလေးနဲ့လက်ထပ်ပေးလိုက်တော့မယ်ကောင်းပြီအမေဒါဆိုလို့ရှိရင်ကျွန်တော်နောက်အိမ်တောင်ပြုတ်ဖို့အတွက်သဘောတူပါတယ်ယောက်ျားရဲ့ရှင်သားပါရီပြောနေရလဲကျမကဘယ်ကိုသွားရမှာလဲပြီးတော့ကျမရှိနေတဲ့သားနဲ့ရှင်ကဘာဖြစ်လို့နောက်အိမ်တောင်ပြုတ်နေရတာလဲဒီမှာတုံတုံနီရဲ့ငါအချင်းအကြာကြီးစောင့်ဆိုင်ပေးခဲ့တယ်ဒါပေမဲ့မင်းကအခုထိငါအတွက်ကလေးတရမမွေးပေးခဲ့ဘူးဒါကြောင့်အခုငါမေပြောတဲ့အတိုင်းပဲဖြစ်လာလိမ့်မယ်တကယ်လို့နင်ဒီအိမ်မှာနေခြင်းနဲ့ဆိုလို့ရှင်ဆက်နေပါမနေခြင်းဘူးဆိုလို့ရှင်လည်းသွားလို့ရပါတယ်ကောင်းပြီကျမကတော့ကျမရဲ့မယင်ငယ်နဲ့အတူတူမနေနိုင်ဘူးကျမသွားတော့မယ်ကျမဘယ်လိုမဆိုအသက်ရှင်လိုက်ပါမယ်အဲ့လိုပြောပြီးတော့ငှမလေးတုံတုံနီကလည်းအိမ်ကနေထွက်သွားခဲ့ပါတယ်သူကလည်းသူ့အတွက်တီတန်အတိုက်လေးတစ်ခုဆောင်ပြီးတော့တပင်တပင်ပေါ်မှာနေနေခဲ့ပါတယ်ရန်ငယ်ကုံဆုံးသွားတဲ့အချိန်မှာတော့ငှမလေးတုံတုံနီကဥနှလုံးဥခဲ့ပါတယ်။သူကလည်းသူ့ရဲ့ဥနှလုံးလုံးကိုကြည့်ပြီးတော့အရန်ကိုပြောရွှေနေခဲ့ပါတယ်။ရန်ငယ်ကြားတဲ့အချိန်မှာတော့သူ့ရဲ့ဥနှလုံးလုံးကနေပြီးတော့ခလေးနှစ်ကောင်ပေါက်ထွက်လာခဲ့ပါတယ်။ငှမလေးတုံတုံနီကလည်းသူ့ရဲ့ခလေးနှစ်ယောက်စလုံးကိုအရန်ကိုခရူးဆိုင်ပြီးစောက်ရှောက်ပေးခဲ့ပါတယ်။တရမှာတော့ငှမလေးတုံတုံနီပြောခဲ့ပါတယ်။ဖရာသခင်ဖရာသခင်ကကျမရဲ့စုတောင်းတွေအားလုံးကိုပြေဝအောင်လုပ်ပေးခဲ့တယ်။ဒါကြောင့်ကျမကခလေးနှစ်ယောက်စလုံးကိုကောင်းကောင်းစောက်ရှောက်ပါမယ်။
အလုံးနဲ့လာနေငယ်ထပ်ပြီးတော့ကုံဆုံးသွားခဲ့ပါရယ်တရမတော့ငမလေးတုံတုံနီကအတိုက်ထဲကနေဘယ်ကိုမှမသွားကြော်ပါဘူးအဲ့ဒီချိန်မှာသူ့ရဲ့တမီးလေးတွေကသူ့ကိုပြောခဲ့ပါရယ်မမေရဲ့တမီးဘိုက်တွေအရန်စာနေပြီးပြီးတော့မနှက်ထဲကလည်းဘာမှမစားရသေးဘူးတမီးလေးရေမမေအရန်နေမကောင်းဖြစ်နေတဲ့ကြီးရတာဖျားနေပြီနဲ့တူပါရယ်အဲ့ဒါကြောင့်အမေဒီနေ့တော့မပြန်အတန်းနိုင်ဘူးဒါကြောင့်ဒီနေ့တော့အမေတမီးတို့အတွက်အစာမရှာပေးနိုင်တော့ဘူးဒါပေမဲ့မမေရေတမီးတို့တတော်လေးကိုဗိုက်စာနေတယ်ဒီပုံစံအတိုင်းဆိုလို့ရှင်တိတ်သွားလိမ့်မယ်တီးမခံနိုင်ကြော့ဘူးကောင်းပြီအမေရဲ့ကလေးလေးတွေဒါဆိုလို့ရှင်အမေအစာသွားရှာလာခဲ့ပြီမယ်နော်အမေပြန်လာတဲ့အချိန်ထိနှစ်ယောက်စလုံးဒီမှာပဲအေးအေးဆေးဆေးထိုင်နေကြနော်ကြားလားမဟုတ်လို့ရှင်တမီးတို့အန်ဒီယာရီဘာရီကြားရောက်နိုင်တယ်ဒန်ယာရီဘာရီရောက်သွားလိမ့်မယ်ကောင်းပါပြီမမေရဲ့ဒါဆိုလို့ရှင်တမီးတို့အတွက်အမြန်ဆုံးအစာရှာပြီးတော့ပြန်လာခဲ့ပါနော်တမီးတို့နှစ်ယောက်စလုံးဒီမှာပဲထိုင်ပြီးတော့မမေကိုစောင့်နေပါမယ်ငမလေးတုံတုံနီကလည်းပြန်တန်းနေနဲ့ကာလူကြီးကန်ရဲ့ဆိုင်ခင်းနဲ့ကိုရောက်သွားခဲ့ပါရယ်ဟိုကိုရောက်သွားတဲ့အချိန်မှာတော့သူစဉ်းစားနေခဲ့ပါရယ်ငါဒီနေ့တော့အစားအသောက်နည်းကိုဒီကနေပဲယူသွားလိုက်တော့မယ်ငါဒီလောက်ထိအဝေးကြီးမပြန်တန်းရတော့ဘူးငါကလည်းနေမကောင်းဘူးအိမ်မှာကလေးတွေကလည်းဗိုက်စားရဲဆိုပြီးတော့အရန်ကိုအော်ဟင်းနေကြပြီဒီတိုင်းလုံလိုက်တာကအကောင်းဆုံးပဲဖြစ်မှာပါငမလေးတုံတုံလေးကအစာရီကောင်းနေခဲ့တဲ့အချိန်မှာပဲကာလူကြီးကန်ကသူ့ကိုထောင်ချောင်းနဲ့ထောင်ပြီးဖမ်းခဲ့ပါရယ်သူ့ကိုဖမ်းပြီးတော့ပြောလိုက်ပါရယ်ဒါဆိုလို့ရှိရင်ငါရဲ့ဆိုင်ခင်းထဲမှာရှိတဲ့အသီးနှံတွေကိုအမြဲတမ်းလာခိုးနေတာကနေပေါ့အခုနောက်ဆုံးငါကနေကိုဖမ်းလိုက်ပြီးတွေ့လားနေကငါ့ကိုတတော်လေးဒုက္ခပေးထားတာပဲမဟုတ်ပါဘူးအကိုရဲ့မဟုတ်ပါဘူးကျမတစ်ခေါက်မှဒီကိုလာပြီးတော့အသီးနှံတွေမခိုးဘူးပါဘူးအခုမှကျမပထမဦးဆုံးဒီကိုလာဘူးတာပါကြည့်ရတာအကိုတခုခုအထင်လွဲနေပြီနဲ့တူပါရဲ့ဟုတ်လားကလင်ကချင်းမရဲ့ငါနေကိုစောင့်ကြည့်နေတာတတော်လေးကိုကြားနေပြီတရရောက်ကတော့ငါရဲ့ဆိုင်ခင်းထဲမှာရှိတဲ့အသီးနှံတွေကိုခိုးယူနေခဲ့တာပဲနောက်ဆုံးမှတော့ငါဒီနေ့မှနေကိုဖမ်းမိသွားခဲ့ပြီအခုတော့နင်ဒီနေရာမှာပဲငါနင့်ကိုပိတ်လောင်ပြီးဖမ်းထားမယ်မလောက်ပါနဲ့အကိုရဲ့အဲ့လိုမျိုးမလောက်ပါနဲ့ကျမစီမှာကလေးတေးသေးလေးနှစ်ယောက်ရှိပါသေးတယ်ပြီးတော့တို့နှစ်ယောက်စလုံးကလည်းအရန်ကိုဖိုက်တွေစနေကြတယ်တို့အကျွာနည်းနည်းလောက်စဉ်းစားပြီးတော့တနာပါအောင်ကျမကိုတော့တော့ခွင့်ပေးပါလှုပ်ပေးပါကာလူကြီးကန်ကတော့ငှမလေးတုံတုံနီပြောတဲ့စကားတွေကိုတခေါမှနားမထောင်ခဲ့ပါဘူးပြီးတော့လည်းသူ့ကိုစိုက်ခင်းနေမှာပဲဖမ်းဆီးထားခဲ့ပါတယ်သူကတော့အရိကနေထွက်ခွာသွားခဲ့ပါတယ်ဒီနေ့တော့တော်တော်လေးပြောဖို့ကောင်းသွားပြီငှမလေးတုံတုံနီကအားလုံးကိုဘလောက်တောင်မှအကူအညီပေးခဲ့လေအားလုံးကလည်းသူ့ကိုဆိုလို့ရှိရင်အရန်သဘောကျပြီးတော့နှစ်တက်ကြတယ်။ဒီနေ့တော့အစာခိုးတယ်ဆိုတဲ့အကြောင်းပြချက်နဲ့သူငါရဲ့လက်ထဲကိုရောက်လာခဲ့ပြီပဲ။အခုငါသူ့ကိုဖမ်းထားပြီးတော့ကောင်းကောင်းဒုက္ခပေးရမယ်။အဲဒီနောက်မှာကာလူကြီးကန်ကငှမလေးတုံတုံနီနာကိုပြန်သွားခဲ့ပါတယ်။ပြီးတော့လည်းသူ့ကိုပြောလိုက်ပါတယ်။ငှမလေးတုံတုံနီရဲ့ငါကြားတာကတော့နင်းရဲ့ကလေးတွေကတတော်လေးကိုငဲသေးတယ်လို့ငါကြားတယ်။ပြီးတော့အတိုက်ထဲမှာလည်းနှစ်ယောက်ထဲနေကြရတာဆိုနေစဉ်းစားကြည့်လိုက်စမ်းပါ။တကယ်လို့တိုင်းကအကြီးကြီးတကောင်ရောက်လာပြီးတော့သူတို့နှစ်ယောက်စလုံးကိုစားပစ်လိုက်မယ်ဆိုလို့ရှိရင်နေဘာဖြစ်သွားမယ်လို့ထင်လဲသူတို့ကတော့တိတ်သွားတော့မှာပဲရှုံးမာတဲ့ကြီးကန်းရေနေငါ့ကိုဒီလိုမျိုးလှုပ်ခဲတဲ့အတွက်နေအပြစ်တွေအားလုံးကိုပြန်ပြီးတော့ပေးဆက်ရလိမ့်မယ်ဒီနေ့မဟုတ်လို့ရှင်မနှက်ဖြန်တော့ဘုရားသခင်ကငါ့ကိုတရားမျှတမှုကျင့်သိပေးလိုက်မယ်အဲ့လိုပြောပြီးနောက်မှာတော့ငှက်မလေးတုံတုံနေငိုနေခဲ့ပါတယ်သူကလည်းငိုနေငိုနေနဲ့ပြောခဲ့ပါတယ်ဟိုဘုရားသခင်ကျမရဲ့ကလေးနှစ်ယောက်စလုံးကအတိုက်ထဲမှာတယောက်တည်းသူတို့ဘာမှမဖြစ်ပါစေနဲ့တော်ရိုင်းတလိမ့်ဆန်တွေသူတို့ကိုမစားတော့ပါစေနဲ့တုံတုံနေရဲ့ပြောနေတဲ့စကားတွေအလုံးကိုတိုင်းငှက်မကြီးကကြားသွားခဲ့ပါတယ်ပြီးရနဲ့ငှမလေးတုံတုံနီစီကိုလာပြီးတော့သူ့ကိုပြောခဲ့ပါရယ်ငှမလေးတုံတုံနီရဲ့နင်းဒီမှာဘာလုပ်နေရလဲနင်းရဲ့ကလေးရဲစီကိုနင်းမတော်ဘူးလားငါ့ကိုအရာအလုံးပြောပြစမ်းပါနင်းဒီနေရာမှာဘာလုပ်နေရလဲအရင်နောက်မှာတုံတုံနီကလည်းသိန်းငှက်ကြီးကိုအလုံးပြောပြခဲ့ပါရယ်အမသိန်းငှက်ကြီးရဲ့ကျမဒီနေ့တတော်လေးကိုနင်းမကောင်းဖြစ်နေတယ်ဒါတော့မှအစာလာရှာခဲ့တယ်ကျမရဲ့ကလေးနှစ်ယောက်စလုံးကလည်းတတော်လေးကိုဖိုက်စာနေကြတယ်ကျမအစာလာရှာနေခဲ့တဲ့အချိန်မှာပဲကာလူကြီးကန်ကကျမကိုဒီနေရာမှာဖမ်းချုပ်ထားခဲ့တယ်တုံတုံနီရဲ့နင်းပါကောင်မစိုက်ပူမနေပါနဲ့ငါအရာအလုံးကိုအစဉ်ပြေအောင်လို့အခုပဲလုပ်ပေးပါမယ်ကာလူကြီးကန်းကိုလည်းငါကောင်းကောင်းအခုပဲသင်ကန်းစာပေးပြလိုက်မယ်တိုင်းငယ်အမကြီးကလည်းတတော်လေးကိုဒေါသထွက်ပြီးတော့ကာလူကြီးကန်းစီကိုသွားခဲ့ပါတယ်ကာလူကြီးကန်းရဲ့နားထောင်နင်းရဲ့စိုက်ခင်တဲ့ကအသီးနှံတွေအခိုးခံရတယ်ဆိုလို့ရှင်ငါစီကနေပြီးတော့အသီးနှံတွေကိုနင်းပြန်ယူလိုက်ဒါပေမဲ့ငှမလေးတုံတုံနီကိုတော့နင်းအခုလှုပ်ပေးလိုက်တော့သူ့စီမှာခလေးတဲတဲလေးတွေရှိတယ်ဆိုတာကိုနင်းသိရမဟုတ်လားငါသူ့ကိုလုံးဝမလှုပ်ပေးနိုင်ပါဘူးနင်ကဘာဖြစ်လို့အကြောင်းမရှိဘဲနဲ့ငါရဲ့လမ်းကြောင်းမှာပိတ်ပြီးတော့ရက်နေရတာလဲ။အဲသွားစမ်းပါ။သွားပြီးတော့နင်းလုံးကိုပဲနင်းအာယုံဆိုင်ပြီးတော့လှုပ်စမ်းပါ။တိုင်ကမကြီးကလည်းဒေါသအရန်ထွက်ပြီးတော့ပြောခဲ့ပါရယ်။ကာလူကြီးကရင်နင်ကပြောတဲ့စကားကိုအေးအေးဆေးဆေးနားထောင်လိုက်စမ်းပါ။မဟုတ်လို့ရှင်ဒီအတွက်နင်အများကြီးပေးဆက်ရလိမ့်မယ်နော်။ငါပြောတဲ့စကားကိုနားထောင်ပြီးတော့ငှက်မလေးတုံတုံနီကိုထောင်ချောက်ထဲကနေနင်အခုပဲလှုပ်ပေးလိုက်တော့။နင်ဟာနေလှုပ်ချင်တာကိုလှုပ်လိုက်တော့ငါကတော့နင်ကိုလုံးဝအလှုပ်မပေးနိုင်ဘူး။ကာလူကြီးကရင်ငါနေနေတဲ့အိမ်ကိုနင်ကိုငါပေးလိုက်ပါမယ်။ဒါပေမဲ့နင်ငှက်မလေးတုံတုံနီကိုတော့အခုပဲလှုပ်ပေးလိုက်ပါ။မလှုပ်ဘူး။ငါလုံးဝမလှုပ်ပေးနိုင်ဘူးဆိုပြီးတော့နင်ကိုပြောနေရလေ။စကားတခွန်းကိုတခါတည်းပြောနေရကိုနင်ကနားမလည်ဘူးလား။သွားစမ်းဒီကနေထွက်သွားလိုက်တော့။ကာလူကြီးကရင်ငှက်မလေးတုံတုံနီကိုလှုပ်ပေးလိုက်စမ်းပါ။ငါနေအတွက်ဆိုင်ခင်းအစ်တစ်ခုပေးမယ်။
ตัวสัมบ้างงาก้าเป้ยากูมาลบ้าจำไม่ได้บูพามาเลยไม่รู้จริงบูปีอ่างงาตัวกูเป็นลมโซ่ลงว่าลมไม่เป้บูงาก้าเนี่ยก็สักแค่เตะเป้เกเรเอ็งเป้เกเรปีรอสายพิมีเลยเป้เกเรแต่แม่เนี่ยงาโดนเนเน่เลยมาตีเนี่ยมวยบูมาละคู่เนี่ยพายามเลยสระกูเนี่ยจีนเลยคู่รอเนี่ยงาเอล่าเทมาเตะบูดาเปลี่ยนชาเลยจ่อใช้ขยามเอสระจังกูจ้าลายอะไรเฉยมากาลูจีกันกาเลยช่างกูเลี้ยงเพียงตัวเกย์บาร์เร่แต่งงานมาจีก้าพี่เรตายเลยเราจะไปเ
ဘယ်သူကမှလည်းဘာမှမပြောပါဘူး။ဒါပေမဲ့ကျွန်တော်ကတော့လှုပ်ပေးပါ။ဒါကိုတွေ့လိုက်ရတော့တိုင်ခန့်မကြီးနဲ့တွမ်တွမ်နီနှစ်ယောက်စုံအရန်ကိုပြောရွှင်သွားခဲ့ကြပါရယ်။အရင်နောက်သူကလည်းတိုင်ခန့်ကြီးကိုကျေးဇူးတင်စကားပြောခဲ့ပါရယ်။တိုင်ခန့်အမကြီးရေအမကတကယ်ကိုကျေးဇူးတင်စရာကောင်းပါရယ်။ကျမအမကိုအရန်ကျေးဇူးတင်တယ်။ကျမရဲ့ကလေးတွေမနဲ့တည်းကဘာမှမစားရသေးဘူး။သူတို့ဘိုက်စာနေလောက်ပြီ။ဒီကနေပြီးတော့ကျမအစာယူသွားလို့ရမလား။ငါမလည်းတွမ်တွမ်နီရေနင်ဒီကနေပြီးတော့ဘလောက်ထိအစာယူသွားချင်လဲယူသွားလို့ရပါရယ်။ပြီးတော့နင်ရဲ့ကလေးတွေကိုလည်းဂယူးဆိုင်ပေးလိုက်ပါဦး။နေနေပြမကောင်းမချင်နေရဲ့ကလေးတွေနားမှာပဲနေနော်။ဘာကိစ္စကိုမှနေစိတ်မပူပါနဲ့။အဲ့လိုနဲ့တိန်ခမ်းမကြီးကလည်းကာလူကြီးကံကိုကောင်းကောင်းပညာပြခဲ့ပါရယ်။လောဘကြီးတဲ့ကာလူကြီးကံကလည်းတေလောက်အောင်မှတ်သွားခဲ့ပါရယ်။အမလေးတွမ်တွမ်လေးကိုလည်းတိန်ခမ်းမကြီးကအကူအညီပေးခဲ့ပါရယ်။ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်။